မင်္ဂလာပါရှင်ရန်ကုန်ခေတ္တကနေပြန်လေကြိုးစိုးလိုက်ပါတယ်အခုတင်ဆက်ပေးမယ့်သတင်းကတော့ဈိုင်းမြကံပီကျေးရွာများမှာမွန်ဒုက္ခသည်များနေရက်ပြန်ရန်စစ်တပ်ဖိအားပေးနေတဲ့သတင်းကိုတင်ဆက်ပေးပါမယ်ကရင်ပြည်နယ်ကော့ကရိတ်မြို့နယ်မှာတော်လန်ရေးတပ်ဖွဲ့များသိမ်းပိုက်ထားတဲ့ကော့ဘင်းရေစကန်ကိုစစ်တပ်ကပြန်လည်ရရှိသွားပြီးနောက်တိုက်ပွဲကြောင့်စစ်ဘေးရှောင်နေရတဲ့ဒုက္ခသည်များကိုနေရက်ပြန်ခိုင်းနေတယ်လို့ဒေသခံများနဲ့ဒုက္ခသည်အကူအညီပေးသည့်အဖွဲ့များထံမှသိရှိရပါတယ်ပြီးခဲ့တဲ့မလ24ရက်ကဒေါ်လန်ရေးပူပေါင်းတက်များတင်ပိုက်ခဲ့တဲ့ကော့ဘင်းရွာရဲစခန်းကိုတလအကြာ AB 25ရက်မှာအာနာသိန်းစစ်တပ်အင်အား300ပါးစစ်ကြောင်းကလက်နက်ကြီးနဲ့လေကြောင်းပစ်ကူများအုံပြုကပြန်လည်တင်ပိုက်ခဲ့ပါတယ်ထို့နောက် AB 29ရက်မှာစစ်ကောင်စီကမွန်ပြည်နယ်ဝင်ကြီးချုပ်ဦးအောင်ကြည်သိန်းဟာနေအိမ်300ကျော်မိရှုဖျက်ဆီးခံခဲ့ရတဲ့ဓမ္မတက်ရွာသို့သွားရောက်ခဲ့ပြီးနောက်စစ်ဘေးဒုက္ခသည်များနေရက်ပြန်ခိုင်းရေးစတင်ခဲ့ခြင်းဖြစ်ပါတယ်တိမ်းဆောင်နေရတဲ့စစ်ဘေးဒုက္ခသည်တောင်းတဲ့ချိန်မှာတလကျော်ကြာမြင့်နေပြီဖြစ်၍စားဝတ်နေရေးခက်ခဲနေပါတယ်။နေရက်ပြန်ရန်စစ်တပ်ကလုံဆော်နေတော့လဲဖမ်းဆီးတပ်ဖြတ်မှုများရှိနေသေး၍ဒုက္ခသည်များကစိုးရိမ်နေကြတယ်လို့ဒုက္ခသည်ရဲ့အကူအညီပေးနေတဲ့မွန်ပြည်ဖက်ဒရယ်ကောင်စီ MFC အဖွဲ့ဝင်မိသူတချင်းကပြောပါတယ်အဓိကကရွာသားတွေပြောတာကတော့စကားဆစစ်ကြောင်းရွာထဲမှာမရှိဘူးဆိုရင်သူတို့အကုန်လုံးပြန်လာမှာပေါ့ရှိနေသည်များကတော့သူတို့မျက်စိရှိမှာပဲအသက်ခံရတယ်အလူခံနေရတယ်ဖျက်ဆီးခံနေရတယ်ထွက်ပြေးတိမ်းဆောင်ရန်ခက်ခဲတဲ့သူတွေကတော့အိမ်အနီးနားမှာပဲပတ်ပြီးတော့တိမ်းဆောင်နေကြတယ်ဟု၎င်းကပြောပါတယ်တို့တော့လေစစ်သားများကဆိုင်ကယ်အိုးခွက်ပန်ကာမှဆ ảy ၍အိမ်ရှိပစ္စည်းအကုန်လူယူနေပြီးမိရှုခံနေရ၍အိမ်ပြန်လိုကြတဲ့ရဟန်းတန်ကများနဲ့လူငယ်လူရွယ်များကအနီးနားရှိတောတာများမှာနေထိုင်ကာစစ်တပ်ရွာမှထွက်ပါက၎င်းတို့နေအိမ်များကိုပြန်လည်စောင့်ရှောက်ကြမည်ဟု၎င်းကဆက်ပြောပါရယ်တော်တော်များများကရွာကလူကြီးအမျိုးသမီးကလေးဖြားနာသူတွေကမနေရဲကြသေးဘူးလူငယ်တွေကလေးတွေအထူးသဖြင့်ရွာကိုလုံးဝမစုံဘူးသူတို့ကဘေးနားမှာပဲခြံတွေမှာရှိနေပြီးရွာအိမ်မီးလောင်လို့ရှိရင်အချိန်မီငိမ့်တက်နိုင်ဖို့အတွက်တင်းရှောင်ပြီးမှနေနေကြတဲ့လူတွေလောက်ပဲရှိတယ်ဟု၎င်းကပြောပါတယ်မင်းရဲ့မလ24မှာတင်ပိုက်နိုင်ခဲ့တဲ့ကော့ဘင်းရွာရဲစခန်းတင်တိုက်ပွဲမှာကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNLA လက်အောက်ခဲနိုင်ရွန်းဘက်တလီယံဗျူဟာစစ်ကြောင့်မော်ပြည်လွတ်မြောက်ရေးတပ်မတော်မွန်ပြည်သက်ပါတီဆေဟာနာရှင်တိုက်ဖြတ်ရေး NSPAT တို့အပါအဝင်တွန်လှန်ရေးတပ်ဖွဲ့များပါဝင်ခဲ့ပါတယ်။ကော့ဘင်းရဲစခန်းတင်ပိုက်ခံရပြီးနောက်မှာအနီးဝန်းကျင်ရှိအနောက်တောင်ဘက်6မိုင်ကျော်အကွာရှိမွန်ပြည်နယ်ကျိုင်းမျိုးမြို့နယ်အတွင်းကျိုင်းမြေအရှိတ်ကန်တဆက်သေးကျေးရွာများဖြစ်တဲ့ဓမ္မတတရနာကော့သက်ကော့ဆယ်တို့ကိုစစ်ကောင်စီရဲ့ကြီးရည်လေးတပ်များကလက်နက်ကြီးများဖြင့်တလအတော်အတွင်းပစ်ခတ်မှုများပြုလုပ်ခဲ့တယ်လို့သိရှိရပါတယ်။မလ29ရက်နေ့ကမွန်ရွာကြီးတရွာဖြစ်တဲ့ဓမ္မတကျေးရွာကိုတိုက်ခိုက်မိရှို့ပြီးနောက်ကျေးရွာဆေးရွာကန်ကိုလက်နက်ကြီးဖြင့်ပစ်ခတ်ခြင်း၊လေကြောင်းမှဇက်တိုက်ပစ်ခတ်နေခြင်းတို့ကြောင့်မွန်ပြည်သူတပေါင်းကျော်အိုးမဲအိမ်မဲထွက်ပြေးတိမ်းရှောင်နေရဆဲဖြစ်တယ်လို့မွန်ပြည်ဖက်ဒရယ်ကောင်စီ MFC က AB16 ရဲ့ရက်စွဲနဲ့ထုတ်ပြန်ထားပါတယ်။ထို့နောက် AB25 မှာစစ်တီရင်အား300ကျော်လေကြောင်းနဲ့လက်နက်ကြီးပစ်ကူများအသုံးပြု၍ကော့ဘင်းရဲစခန်းကိုပြန်လည်သိမ်းပိုက်ကဒေသရင်းပြန်ထိန်းချုပ်နိုင်ခဲ့ခြင်းဖြစ်ပါတယ်။ထို့ဒေသရှိလူနေအိမ်များထိခိုက်မှုနည်းစေရန်ကော့ဘင်းရဲစခန်းမှဆုတ်ခွာပေးလိုက်ခြင်းဖြစ်တယ်လို့မွန်ပြည်သက်ခွဲထွက် NSPAT ပြောရေးဆိုခွင့်ရှိသူနိုင်ပညာမွန်ကပြောပါတယ်။စကားဆစစ်တပ်တွေကော့ဘင်းဘက်ကိုပြန်ဝင်တော့ကျွန်တော်တို့တော်လန်ရေးတပ်တွေကအပြင်မှာရှိတဲ့အနေအထားမျိုးဖြစ်တဲ့ကျေးရွာကိုထိခိုက်တဲ့ပုံစံမျိုးမဖြစ်အောင်အပြင်ကနေရှိနေတဲ့ပုံစံမျိုးဖြစ်ပါတယ်ဟု၎င်းကဆိုပါတယ်။ထို့ပြင်ဒေသရင်းတည်ငြိမ်မှုရှိပြီးဟုဆိုကစစ်ဘေးဒုက္ခသည်များနေရက်ပြန်ရေးစစ်တပ်ကလုံဆော်နေပြီးပြန်လာသူများကိုလည်းဖမ်းဆီးနေပါတယ်။အခြေအနေကိုတည်ကြအောင်စုံစမ်းပြီးမှသာပြန်တင်တယ်လို့၎င်းကဆက်ပြောပါတယ်။သူတို့ကော့ဘင်းရွာကိုဝင်နေနေမှာပဲ AB25 ရဲ့အသက် 20 ရွယ်ကလေးငယ်မတစ်ယောက်ပြစ်တက်လိုက်တဲ့ကော့ပလိုင်ဘက်ကရွာသားတစ်ယောက်ကိုလည်းပြစ်တက်လိုက်တယ်လို့သိရတယ်။ဖမ်းဆီးတဲ့အရေးအတွက်အတိအကျတော့မသိရသေးပါဘူးဟု၎င်းကပြောပါတယ်။ထို့နောက်ကော့ဘင်းရဲစခန်းသိမ်းပိုက်ခံလိုက်ရတဲ့အာနာသိန်းစစ်တပ်ကတော်လန်ရေးလက်နက်ကင်များစိုးမိုးတည်ဟု၎င်းတို့ယူဆတဲ့ဂျိုင်းမြကန်အနီးရှိကျေးရွာများကိုနေစဉ်ပြစ်ခတ်ရာတရင်ဌာနကရရှိတဲ့စည်ရဲများအရတစ်လအတွင်းမှာအရက်သား9ဦးထပ်မံနေတည်ဆုံခဲ့ပါတယ်။မလ29ရက်ညနေ4:00ခန်းကဓမ္မတက်ရွာပြီးဂျိုင်းမြမာရက်ထားတဲ့စစ်သည်မော်နှစ်ဆင်းရဲ့ပြစ်ခတ်မှုကြောင့်အမည်မသိရသေးတဲ့အသက်40ရွယ်အမျိုးသမီးတဦးသေဆုံးခဲ့ပါတယ်။ဓမ္မတက်ရွာမိလောင်ကျွမ်းပြီးနောက်မလ30မှာတန်ကလောင်ရွာသားရာဘာချစ်သူအသက်68နှစ်အရွယ်နိုင်ဟယောင်ကိုစစ်တပ်ကပြစ်တက်ခဲ့ပါတယ်။မလ31ရက်မှာဓမ္မတက်ရွာမှာမိလောင်ကျွမ်းပြီးသေဆုံးနေတဲ့အသက်30ရွယ်အမျိုးသားတဦးရဲ့ရုပ်အလောင်းကိုမိငိမ့်တဲ့သူများကရှာဖွေတွေ့ရှိခဲ့ပါတယ်။ထို့ပြင် AB 25ရက်ကစစ်တပ်စစ်ကြောင်းထိုးတိုက်ခိုက်ရာမှာအသက်30ရွယ်ကော့ပလိုင်ရွာသားမင်းအောင်ချမ်းနဲ့အမည်မသိရသေးတဲ့အသက်20ရွယ်ကော့ဘင်းရွာသူတဦးကိုစစ်တပ်ကပြစ်တက်ခဲ့ပါတယ်။အထက်ပါလူငယ်ရဲ့ရုပ်အလောင်းကို AB 29ရက်မှာတွေ့ရှိခဲ့ခြင်းဖြစ်ပြီးတက်ကြီးရွယ်ဦးအဖိုးနဲ့အဖွားကိုစိတ်မချ၍နေအိမ်ပြန်လာတဲ့အသက်20ရွယ်ကော့ဘင်းရွာသူကိုလည်းစစ်တပ်ကပြစ်တက်ခဲ့ခြင်းဖြစ်တယ်လို့အမည်မဖော်လိုတဲ့ဒေသခံတဦးကပြောပါတယ်။
အေမီလာနဆက်ခွန်တို့ကကျိုးတုတ်ထားတဲ့လူငယ်အလောင်းကိုတွေ့ရတယ်။ရွာသားတွေကမပြောင်းရကြဘူး။ပြန်နေရွာသားတွေလည်းအိမ်မှာခဏလေးနေပြီးပြန်ထွက်ပြေးလာကြတာရှိတယ်။နေမြေရှင်းနေမယ်ဆိုပြီးအုပ်စုလိုက်ရောက်လာကြတော့ပြန်ပြေးကြတယ်။ဆိုင်ကယ်တွေအရင်ပြောင်းတယ်။တပ်ဖြတ်မှုတွေမရှိဘူးဆိုရင်တော့ပြန်ကျင်ကြတာပေါ့ဟု၎င်းကဆက်ပြောပါရ ကော့ပလိုင်းရွာသားမင်းအောင်ချန်းဟာမွန်ပြည်တပ်ပါတီခွဲထွက်ကိုထောက်ပံ့သည့်အကြောင်းပြချက်ဖြင့်မန်းလာ25ရက်မှစစ်တပ်ရဲ့ဖမ်းဆီးခြင်းခံရသူဖြစ်သည်ဟုဒေသအခြေစိုက်လွတ်လပ်သောမွန်တရင်အေဂျင်စီကအေဘီ24ရက်မှာဖော်ပြထားပါသည်။ထို့ပြင်အသက်36ရှစ်နှစ်အရွယ်ကော့ပလိုင်းရွာသား 92ကျီလဲပျောက်ဆုံးနေပြီးသေဆုံးနေတယ်လို့ကြားသိရတော့လဲအတိပြုနေစေဖြစ်ကြောင်းအထက်ပါမွန်တရင်ဌာနကဖော်ပြပါသည်။ အာနာသိန်းစစ်တပ်ရဲ့ကြီးကြီးလေးစစ်ဆင်ရေးကြောင့်ဂျိုင်းမြကန်ပေးရှိဂျေးရွာဆင်ရွာကျော်မှဒေသခံတောင်းတဲ့ချီတင်းဆောင်နေကြရပါတယ်။အာနာသိန်းစစ်တပ်နဲ့တော်လိုင်းရဲ့တပ်ဖွဲ့များကြားတိုက်ပွဲဖြစ်ပွားနေတဲ့ရွာများနဲ့မွန်ကရင်နယ်မြေအကြားမော်လမြိုင်ဖအန်ကားလမ်းပေးရှိဂျိုင်းမြကန်ပေးရှိဇန်မာဝရီကားလမ်းပေါ်မှာတည်ရှိပါတယ်။စစ်ကောင်စီကလကောက်တို့လက်လွတ်ခဲ့ရတဲ့ကော့ဘိ
ကျောင်းစီ MFC တို့ပထမကြိမ်တွဲဆောင်ခဲ့ပြီးနောက်နိုင်ငံရေးစီရင်နဲ့လူမှုကွန်ရက်ကစားရေးလုပ်ငန်းများကိုပူးပေါင်းဆောင်ရွက်သွားရင်သဘောတူညီခဲ့ကြတယ်လို့သိရှိရပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့ နေဆက်ကုံတွေမြို့၅ခုကိုထိန်းချုပ်ထားပြီးနေပြည်တော်ပြည်ဦးတွင်လည်းလက်နက်စက်ရုံများကိုတိုက်ခိုက်နိုင်ခဲ့တဲ့တရင်ကိုတင်ဆက်ပေးပါမယ်။အကြမ်းဖက်စစ်ကောင်စီကိုတိုက်ခိုက်နေတဲ့စစ်ရေးကဏ္ဍမှာတိုင်းဒေသမဟာမိတ်အင်အားစုများနဲ့အန်ယူဂျီတို့ဗဟိုကုတ်ကဲရေးပေါင်းစပ်ညီနာရေးကော်မတီများဖွဲ့စည်းပြီးတနင်္ဂနွေနေ့6ရက်ကနေကိုစုံမထိန်းချုပ်နိုင်ထားနိုင်ပြီဖြစ်ကြောင်းအမျိုးသား
ကျွန်တော်တို့ရဲ့စာတင်ကျင့်သုံးကြရင်အန်ယူဂျီကထုတ်ပြန်ထားပါတယ်အမျိုးသားညီညွတ်ရေးအစိုးရအန်ယူဂျီကာကွယ်ဝင်ကြီးဌာနအနေနဲ့အနာဂတ်ဖက်ဒရယ်တက်မတော်ရဲ့အမြင့်တေအဖြစ်ပြည်သူကာကွယ်တက်မတော်ကိုတည်ထောင်ခဲ့ပြီးတိုင်းဒေသတော်လှန်ရေးအင်အားစုများနဲ့ပူးပေါင်းကာစုဖွဲ့ပြင်ဆင်လေ့ကျင့်တိုက်ပွဲဝင်ခဲ့ရမှာလက်ရှိကာလမှာမဟာဗျူဟာမြောက်ထိုးစစ်များကိုစတင်ဖော်ဆော
ဒီနေ့ကတော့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 
ဒီကြောင့်ပြည်ဦးလေကပါစလက်နက်ထုတ်ဆက်ယုံများစသည်တို့ကိုထိုးဖောက်တိုက်ခိုက်နိုင်ခဲ့ကြောင်းသိရှိရပါသည်။